ကမ္ဘာပေါ်မှာရှိတဲ့ယဉ်ကျေးမှုတွေထဲမှာဂရိပြည်မှာထွန်းကားခဲ့တဲ့ယဉ်ကျေးမှုကအကြီးကျယ်ဆုံးဖြစ်တယ်လို့ကမ္ဘာကသိရှိထားပါတယ်။အဲဒီလိုယဉ်ကျေးမှုအထွန်းကားဆုံးအခြေအနေမှာလက်ဝါပြည်မှာရှိတဲ့အရေးအကြောင်းတွေကိုလေ့လာတဲ့ပညာရဖြစ်တဲ့ကိုင်ရိုမင်စီကပေါ်ပေါက်လာပါတယ်။ခရစ်စတိုတဲစတဲ့ဂရိဒသနပညာရှင်တွေနဲ့အေဂရစ်အော်ဂတ်စတတ်တို့ဟာလက္ခဏာပညာရတွေကိုလေ့လာလိုက်စားခဲ့ကြပါတယ်။ရောမဘီယင်စီဇာကလည်းလက္ခဏာပညာရကျွမ်းကျင်သူဖြစ်ပါတယ်။တက္ကတဘာသာနဲ့ရေးထားတဲ့ရှေးလက္ခဏာစာအုပ်မှာလက်ဝါပြည်မှာရှိတဲ့အသက်လမ်းကြောင်းမှာစင်ရုပ်ပါလို့ရှိရင်အသက်ရှိမယ်။တနင်္ဂနွေလမ်းကြောင်းမှာဘုရားစီရီပုံဝေါ်ပုံကိုတွေ့ရင်ချမ်းသာစည်းပွားနဲ့အဆင့်တန်းတိုးတက်မြင့်မားမယ်လို့အဓိပ္ပာယ်ပါရှိပါတယ်။နက္ခဗေဒပညာကနေလည်းလက္ခဏာပညာကစင်ပွားပေါ်လာပါတယ်။ဇာတာမှာကြာသပတိဂျူကိုကောင်းမြတ်တဲ့ဂျူဖြစ်သတ်မှတ်ပါတယ်။လက်မကလူပုဂ္ဂိုလ်တဦးမှရှိတဲ့ထူးခြားတဲ့ဂုံအင်္ဂါရက်ကိုပေါ်လွင်စေပါတယ်။အိန္ဒိယ၊တရုတ်၊မွန်ဂိုလီယန်တို့ရဲ့လက္ခဏာသဘောတရားတွေပေါ်ပေါက်လာပြီးကာဒီယန်ဤလူမျိုးဂရိယဉ်ကျေးမှုကဆင်းသက်လာတဲ့သဘောတရားနဲ့တော့ကွဲလွဲပါတယ်။လက္ခဏာပညာရနဲ့တူညီတဲ့သမိုင်းဖြစ်ရတွေကိုရှင်တွဲဖော်ပြပါမယ်။လက္ခဏာပညာရမှာအင်္ဂါဂျူခုံအဖို့မှာတွေ့ရတဲ့ကျဲပွင့်အမတ်အသားကစစ်မှုဒဏ်ဘဝနဲ့အကျိုးပေးပြီးစစ်မှုဒဏ်ဘဝမှာထူးချွန်ခြင်း၊ကြော်ကြားခြင်းသို့မဟုတ်တော်လှန်ရေးတစ်ခုမှဦးစီးဦးဆောင်တယောက်ဖြစ်နိုင်ခြင်းတို့ကိုဖော်ပြပါတယ်။ဒီလိုအမတ်အသားမျိုးပါရှိတဲ့လက်ဝါပြင်ပိုင်ရှင်တွေဖြစ်နိုင်တဲ့တင်ရှားကြော်ကြားတဲ့မြမသမိုင်းကစစ်ဘီရင်ကြီးအနော်ယထာရဲ့စစ်ရေးအောင်မြင်မှုတွေကိုတင်ပြပါမယ်။အနောယထာရဲ့ဖြစ်နိုင်ခြင်းရှိတဲ့လက္ခဏာကဘယ်လိုမျိုးပါလဲ။အနောယထာကပုဂံဒေတာကိုစီးပွားရေးတောက်တင်အောင်ပြုလုပ်ပြီးတဲ့နောက်မှာကာကွယ်ရေးလုပ်ငန်းတွေကိုဆက်လက်လုပ်ကင်ခဲ့ပါတယ်။တထုံကိုအောင်နိုင်ခြင်းကပထမမြန်မာနိုင်ငံတော်ထူထောင်ရေးအတွက်အခွင့်အရေးတစ်ရပ်ဖြစ်ပါတယ်။နိုင်ငံအတွင်းမှာစစ်တီအမှုဒဏ်လုံလောက်မှုရှိစေဖို့အတွက်ထောင်ပြုမြို့၊ရာပြုမြို့၊ဆယ်ပြုမြို့များကိုတည်ထောင်ခဲ့ပါတယ်။မြန်မာနိုင်ငံအရှေ့မြောက်ပိုင်းမှာရှိတဲ့ပြည်ပအန္တရာယ်ဖြစ်တဲ့နန်းစောတို့ရဲ့ဘေးရန်ကိုကာကွယ်ဖို့အတွက်ဗန်းမော်ကနေတောင်ကူတခြားမှာကင်းတက်စခန်းမြို့43မြို့ကိုတည်ဆောက်ခဲ့ပါတယ်။တနင်္သာရီတိုင်းလုံခြုံရေးအတွက်ရေဘိတ်တဝဲတို့မှကင်းစခန်းတွေကျထားပါတယ်။အိန္ဒိယတောင်ပိုင်းကဟိန္ဒူဗဒေသရစ်တွေရဲ့ဖိနှိပ်တိုက်ခိုက်ခြင်းကိုခံနေရတဲ့တီဟိုနိုင်ငံကအကူအညီတောင်းတဲ့အတွက်ကြောင့်အနောယထာမင်းကအကူအညီပေးခဲ့ပါတယ်။အနောယထာမင်းရဲ့လက်ဝါးပြင်မှာကျဲပွင့်ပုံစံမျိုးလက္ခဏာအင်္ဂါဂျိုကုံမှာပါရှိတဲ့အတွက်ကြောင့်ဒီလိုမျိုးစစ်ရေးအောင်နိုင်ပြီးပထမမြန်မာနိုင်ငံတော်ကိုတီထောင်နိုင်ခဲ့ခြင်းဖြစ်နိုင်ပါတယ်။ဒါကတော့ဖြစ်နိုင်ခြင်းရှိတဲ့အနောယထာဘရင်မင်းမြတ်ရဲ့လက္ခဏာကိုသုံးသပ်တင်ပြခြင်းသာဖြစ်ပါတယ်။အားလုံးကိုစိတ်နှပြကျမ်းမာရှင်လန်းကြပါစေ။